မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတော်ရာဆိုရေးသားထားတဲ့တတော်တို့ဤတန်တရားဆိုတဲ့စာအုပ်ကလေးတဲ့ကမှန်ကန်ခြင်းနဲ့ရရင်ချင်းဆိုတဲ့ဝတ္ထုတိုးလေးကိုဖတ်ပြပေးခြင်းပါတယ်ဒီစာအုပ်ကလေးဟာဆိုလို့ရှိရင်1968ခုနှစ်မှာစာပေဖိမှန်ဆုရခဲ့တဲ့စာအုပ်လေးတုပ်ဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပါအောင်ခင်ဗျာမြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ VPN လေးဖွင့်ပြီးကြည့်ရှုပေးဖို့အတွက်တောင်းဆိုချင်ပါတယ်။ဟုတ်ကဲ့ပါစီစဉ်လေးကိုစလိုက်ကြအောင်ခင်ဗျာ။မှန်ကန်ခြင်းနဲ့ရဲရင်ခြင်းတတိနဲ့သစ္စာမှန်ကန်ခြင်းနဲ့ရဲရင်ခြင်းတို့သည်တွန်တွဲနေ၏သစ္စာမဲ့သူသည်တတိမဲ့သူဖြစ်၏သစ္စာရှိသူသည်တတိရှိသူဖြစ်၏သစ္စာကိုတတိနဲ့ဆောင်ထင်းရ၏တတိဆိုရ၌မှန်ကန်သောကိစ္စကိုရဲဝံ့စွာပြုလုပ်ခြင်းသာမဟုတ်သည်မကောင်းမှုကိုဆောင်ထင်းနိုင်ခြင်းမာယွန်းသောစန္ဒလောဘကိုချုပ်တီးနိုင်ခြင်းအောင်ဤတီးခံနိုင်ခြင်းတို့သည်လည်းတတိမြည်၏မှန်ကန်ခြင်းနဲ့ရဲရင်ခြင်းလည်းထိုနည်းအတူတစ်ခုနှင့်တစ်ခုအမိတဟဲပြုနေ၏ပင်ကိုမူလကမြည်မြပင်ရဲရင်သူဖြစ်နေစေကမူမမှန်ကန်သောအမှုကိုပြုတ်လိုက်မိပြီဟုမိမိကိုမိမိထင်လိုက်သည်နှင့်တပြိုင်နက်သူသည်ရဲရင်ချင်းတို့သည်ပျောက်ွယ်သွား၏ကြောက်ရွံ့သူအဖြစ်သို့ရောက်ရှိသွားတော်၏ဝတ္ထုတစ်ခုနှင့်တရခပြုပါမည်လွန်ခဲ့သောနှစ်ပေါင်း35နှစ်ကျော်ကဖြစ်ပါသည်ကာယကံရှင်များမှမူလူပေါင်း၌မရှိကြတော့ပြီဦးအောင်တွန်းကျွန်တော်တို့ရွာမှရာသကြီးဦးအောင်တွန်းအင်မတန်မှရဲရင်တတ္တိရှိသည်ဟုကြော်ကြသည်တခုတည်းမြကိုလက်ရဖမ်းခဲ့ပူ၍နမေကောင်းလက်မှတ်နှင့်စူတော်ငွေများရခဲ့ပူသည်နှလုံးပြူတနက်ကန်ရသည်ဆေကံတကြီးခန့်ချင်းခံရ၍ရွာဆေးရွာကိုအုပ်ချုပ်ရသည်ထိုရွာများ၌ဖြစ်ပေါ်လာသောအမှုကြီးငယ်တို့သည်ဇေအိမ်ကောင်းများမှတဆင့်တကြီးစီရောက်ရသည်ကြီးသောအမှုဆိုလျင်ရုံးကပ်ပို့၍ငဲတော့မှုဆိုလျင်သူပင်စီရင်ချက်ချလိုက်သည်တညချုံတော်ခွင်းနှင့်ငားချက်အထိဒံွေတက်နိုင်သောအာဏာရှိသည်လူကောင်းကြီးမှခံရ၍ဥပရိယုတ်လည်းကောင်းလာသည်အာအင်ပလာလည်းပြည့်စုံလာသည်လက်ပြင်ယိုလက်တိနှင့်ထိုး၍လဲနိုင်သည်ဟုပြောကြသည်သူအိမ်နှင့်ကျွန်တော်အိမ်မှမျက်စောင်းထိုးတလွယ်ခုတ်အိမ်နီးချင်းဖြစ်ပါသည်ကျွန်တော်မတ်တညာထားတတ်သောအရွယ်မှာသူအသက်သည်90များဟုခန့်မှန်းမိပါသည်ဆွေမျိုးမတော်တော်လဲသူ့ကိုကျွန်တော်ကဖိုးဟုခေါ်ပါသည်ဘိုးသည်ကျွန်တော်ကိုငယ်စဉ်ကခြိပိုးလာခဲ့သူဖြစ်သည်ဘိုးသည်အသားဖြူရဝဲသူ့တကိုယ်လုံးမှာစေးနီစေးနှက်များထိုးထ၍အလွန်လှသည်ဟုကျွန်တော်ယူဆခဲ့ပါသည်ကျွန်တော်အဖေကိုမှလဲစေးရုပ်များရှိပါသည်သို့သောသူ့လောက်မများထို့ပြင်အ내ရုပ်များသာရှိ၍အနီရုပ်မရှိဘိုးဤကြောပြင်ကိုကကျွန်တော်ကအယုတ်ကားဟုခေါ်သည်ဘိုးရဲ့ဝရမောက်ဆမအိုကျွန်တော်အယုတ်ကြည့်ခြင်းလိုပါ။အိုးအခုထိုင်ရင်ကြည်လဲမြင်နေရသားပဲမြည့်ရဲ့မဟုတ်ဘူးမဟုတ်ဘူးမှောက်ကြည့်ရမှာပိုကောင်းမယ်ဘိုးဤကျဲပြန်သောကြောပြင်ဝဲနဂါးရုပ်ဂလုံရုပ်ဇော်ကြီးရုပ်ကြောင်ရုပ်ကြာယုတ်ရှင်သေယုတ်စသည်တို့မှာစေးနီစေးနှစ်တို့ဖြင့်ယခုမျက်စိနှင့်ကြည့်တော်လွန်စွာမှလက်ရာမြောက်လာပါပေသည်ချိုးစားနာကြာ၍ပြပြတတရှိလာသည်ဘိုးရဲ့ဒီယုတ်တွေဘိုးဘယ်သူထိုးပေးတာလဲဘိုးဟာဘိုးထိုးတာပေါ့ကွာအောင်မဲမဖြစ်နိုင်တာကြီးကိုဘိုးညာတယ်ကဲဘိုးကြော်ကုန်ဘိုးမြင်ရလို့လားမန်ထဲမှာနောက်ပြန်ကြည့်ထိုးတာပေါ့ကွာအောင်မဲအောင်မဲအဖိုးအိမ်မှာဘိုးကျော်ကုန်းလောက်ကြီးတဲ့မှန်တချမ်းမှမရှိပဲနဲ့ဘိုးဒီရေမောကလကားပြောတာပါကွာဇာကြီးထိုးပေးတာပေါ့ကွာဇာကြီးကိုမင်းသိတယ်မလားဇာကြီးဒီဘိုးအိမ်ခေါင်းရင်းကထိုးခွင်းထိုးဆရာဖြစ်ပါသည်ထို့ပြင်ရုပ်သေးရုပ်တွေထူသောဘဘူးဆရာလည်းဖြစ်ပါသည်ဘိုးဒီရုပ်တွေထိုးတော့မနာဘူးလားဟင်နာရာဘောမြည့်ဒါပေမဲ့ယောက်ျားဆိုတာ
ဈေးထိုးခံနိုင်တဲ့တတ္တိရှိရမေးကွငါမည်လည်းကြည့်ရင်ထိုးခွင့်ထိုးရမေးကွသို့တော့ကျွန်တော်တို့အချိန်ရောက်သောကာလ၌ထိုးခွင့်ထိုးခဲ့ကုန်၍ကံကောင်းသည်ဟုဆိုရမည်တို့ရတွင်အချို့လူကြီးများကမကြိုက်ကြကျွန်တော်ဆက်လက်နှစ်သားလောက်၌ဆရာကြီးကကျွန်တော်ပေါင်မှာကြားရုပ်ထိုးပေးသည်ထိုးရသည်မှာအနီစင်းအနစ်စင်းနဲ့တကယ့်ကြားရောင်ထွက်ရသည်အသက်လဲပါရမည်သို့သောဤဖီကိုတတ်တိခဲကအဖေချုပ်ကင်ထားသည့်လက်ထဲမှကုန်းအော်ယုံထွက်သည်ဖြင့်ပထမအဆုံးတစ်ချောင်းမြတွားရသေးရာကြားရုပ်မဖြစ်ကြွရုပ်ကလေးလိုလိုရေးရေးမြထင်တော်၏ဒီတော့ဆရာကြီးကကျွန်တော်အဖေအားဘာပြောသည်ထင်သည်နီမောင်ဆယ်ကြီးအခုခက်ကလေးတွေတော့တတိသုံးကုန်ပါပြီကွာငါသားတွေလည်းအတူတူပဲကွာမင်းတို့လိုငါတို့လိုဇယ်နဲ့ဆယ်နှစ်နှစ်သားလောက်ကထိုးခွင်ထိုးခံလာခဲ့လို့ရှိရင်ဒီကြားရုပ်လောက်ဖယ်ဖြုံလဲကွာခံနိုင်ရှိနေမှာပဲမိဖုရားကင်းကြိုက်တဲ့အတိုင်းပဲတော်တော်ဆရာကြီးကကျွန်တော်ကိုနှင်းလွတ်ပါသည်ကျွန်တော်ဒီပေါင်ကလေးထော့နဲ့ထော့နဲ့မြည်ရည်ကလေးဆွဆွနဲ့ဘယ်မြည်ရည်မဆိုပဲခံနိုင်မလဲဗျလေးခွရှိတဲ့ကြီးစုပ်ကြီးနဲ့တစ်ချက်ထိုးလိုက်ရင်သွေးတပေါက်ထွက်လာရင်ဤခါ၌ကျွန်တော်ဒီထိုးခွင်းမြမကဆေးရုပ်တွေကိုလုံးတွင်ရှိသောအဖေတို့ဘိုးတို့တတ္တိကိုချီးကျူးမိပါသည်ဘိုးကပူ၍များပါသည်ဘိုးသည်ကောင်းဖြူဖြူတွင်ကတုံးရိပ်ထားသူဖြစ်လျာငယ်တိတ်မှစ၍ခြေပမိုးအထိကြောကုန်လက်ပြင်ခြေသလုံးခြေချင်းဝတ်ပါမကြံဆေးတွေအပြည့်ရှိသည်ဘာရွယ်ချက်နဲ့ဘာစွမ်းထက်သည်တော့ကျွန်တော်မပြောတတ်ချေသို့သောခန္ဓာရဲ့ရှိသောယောက်ျားတစ်ယောက်ဖြစ်ကြောင်းတော့ထင်ရှားသည်ဘိုးသည်ခွန်အားပလနဲ့ရဲစွမ်းတတ္တိကောင်းယုံသာမဟုတ်သည်စာပေပညာကိုလည်းတက်ကြွသူဖြစ်သည်ဘိုးသည်ဘိသိဆရာဖြစ်၏ဖျားကိုးစုဆရာဖြစ်သည်စာဟောဆရာဖြစ်သည်ယတုဩဘာစာရေးဆရာဖြစ်သည်ဘိုးသည်နေ့စဉ်နံနက်တိုင်းဘုန်းကြီးကျောင်းကအုံမောင်းခောက်တွင်ထား၍ဖျားရှိခိုးပြီးစာရွက်၏သူစာရွက်သည်ကိုဘေးသုံးအိမ်ကကြားရသည်သို့သောဘာမျှနားမလည်နိုင်ပေသူအတန်ဟာနနန်ဟာနနန်ဟု၍သာကြားရနေသည်အဖေဘိုးကဟာနနန်ဟာနနန်နဲ့ဘာလုပ်နေတာလဲအဖေကျွန်တော်ငယ်စဉ်ကအိပ်ရာထဲတွင်အဖေအားမိခဲ့၏စာဝါရာလို့ခေါ်တဲ့တာရဲ့ဘာလို့စာဝါရာလဲအဖေကသူရထားတဲ့စာတွေကိုမမိတ်မပြောင်းနှုတ်ကမြန်မြန်ရွတ်နေတာပေါ့ကွာကျွန်တော်လဲဘိုးလိုစာဝါချင်တယ်ဖေဒါဖြင့်စာများများတောက်အောင်သင်ဖို့ကွာဓမင်းစားချင်တော့ဓမင်းရှိမှစားဖြစ်တယ်လို့စာဝါချင်တော့ကိုတထားတဲ့စာရှိမှပေါ့ကွာကျွန်တော်ဒီဘိုးကိုအဆဆရာရာချီချူအားကြသူဖြစ်ခဲ့သည်ကျွန်တော်ဒီဘိုးအတုကိုယူကကာချီခါခွေးစရွေစာဝါခဲ့သည်နှုတ်ပြီးဘိုးကအဆက်ဆက်ကအစင်ตาရတဲ့ဧပင်ရွာကအထူးအကျိုးပြုတဲ့ဥဖို့နုဟုရှင်ပြုဖိဆာတွင်ရေးလျင်ကျွန်တော်ကလည်းမချို့အစင်သာတဲ့ဂျိုးပင်ရွာကအထူးကျိုးတည်ဖို့တဲ့ဥဖို့ဆယ်ဟုကျွန်တော်အဖေနဲ့ရွာနာမည်ကိုနဘေထက်ဆိုလိုက်တော့အခါဘိုးကလွန်စွာသဘောကျလာသည်မောင်ဆယ်မင်းသားကြီးငါချေရနင်းလိမ့်မည်ဟုဂုံယူပြောဆို၏သို့သောဘိုးချေရကိုနင်းဖို့ဘိုးကိုမိဖို့ကခဲရင်လာပါသည်ဘိုးဒီရရွာ၌အုတ်ချုပ်စီမံရာတွင်သူမင်္ဂလာဆောင်၌ဘေးသိပ်သွင်းရာတွင်သူရှင်ပြုပဇင်းခံတို့၌ဩဘာစာများရေးသားဖတ်ကြားရာတွင်သူရတုရာသားတို့အပြင်းလဲပြေပညာဘူးတုတလည်းရအောင်ဇန္တိပတ်တော်တို့ကိုတန်ဒီတန်ထနှင့်ဟောပြောရာတွင်လည်းသူထိုသူသည်အသက်50ကျော်၌ကံချော်၍အကြံတော်တလွဲကိုလိုက်မှားမိကြသည်မချောဖြူသူသည်နမဲနှစ်လိုက်အောင်ဖြူသည်ချောသည်လှသည်ချောသည်လှသည်နှင့်အမျှလင်ငယ်နေတတ်သူသူ၏ပထမဦးဆုံးယောက်ျားသည်သူနောက်ယောက်ျားထားတာပက်ပင်းမိ၍သူအားလေခွင်းထဲခေါ်သွားကဓာတ်နှင့်ခုတ်တက်ပြီးသူကိုယ်သူတော့မိရထားနင်းခံ၍ပွဲချင်းပြီးစီရင်ပြစ်လိုက်သည်သို့သောမကားမှုပြုရန်အာကုတုကံကြံသေးသောမတ်အဝါကမသေးလေပင်ဓာတ်ဒဏ်ရာတွေနဲ့
ေမျောနေရာမှတတိပြန်ရလာခဲ့သည်ဘိုးနှင့်အခင်းပြပွားရန်အချိန်မှာထိုမိမသည်အသက်30ခန့်လေဘဲမှာဓာတ်ရရာနှစ်ချက်ရှိသည်အသားရောင်ဖြူဖြူဝင်းဝင်းနှင့်ပြည့်ပြည့်တင်တင်ထိုအချိန်၌သူဤဒုတိယလောတတိယလောမပြောတတ်သည့်လင်ယောက်ျမှာဘိန်းစားဖိုးဆိုင်ကျွန်တော်တတိပြုမိသောအချိန်မှာမချောဖြူသည်ရွာထဲမှာခံတောင်းရွေ့ရွေ့ငရုတ်ကြက်သွန်စီစစသောကုံစုံရောင်သည်ဘိုးသည်ထိုကုံစုံဝယ်ရင်မှစတင်သည်ကျွန်တော်သည်အမတ်တညာထားတတ်သောအရွယ်မှစ၍ဘိုးအိမ်မှအနေအဆားများသည်အကြောင်းမှာအဘိုးအိမ်သည်ဘယ်တော့မှဟင်းကောင်းမပြတ်ချေမပြတ်ချင်းမှကြေးရွာတစ်လိထုံးစံရှိ၏ရွာတွင်ကျွဲနွားတည်၍၎င်းတတ်၍၎င်းအမဲသားပေါ်လျင်တကြီးအိမ်ကိုတတွဲပိုးရသည်ဝန်တင်သားအစုံလဲပါရသည်ဘိုးအုတ်ချုပ်သောရွာကဆယ်ရွာဆိုတော့ဘိုးအိမ်မှာအမဲဟင်းလျာပြတ်သည်မရှိချေဘိုးကိုယ်တိုင်ကတော့အမဲသားမစားချေကျွန်တော်အဖေလဲမစားချေကျွဲနွားဖြင့်အသက်မွေးရသောကြေးရွာတို့တွင်အမဲသားမစားခြင်းသည်လူကြီးလူကောင်းတို့၏ဂုံအင်္ကာတရက်ဖြစ်သည်ဘိုးတို့ခေါ်ပုံတရက်ကိုတွေး၍ရေချင်ပါသေးသည်ဝါတွင်မိုးရသည်ဆိုတော့ကျွန်တော်တို့လေတောဒေသမှာငါပေါ်သည်ဒီတော့မချောဖြူကကုံစုံရောင်းခြင်းကိုရက်ဆန့်၍မိုးဟင်းကရောင်းသည်တွေ့ခါဘိုးကကျွန်တော်ကိုခုထုံးလို့၍မနေ့တိုင်းမချောဖြူမိုးဟင်းကလာရောက်တိုင်းဟေ့ဒီနေ့မင်းမိုးဟင်းကစောင်းမလားမေးသည်ကျွန်တော်ကတော့ဆယ်နှစ်သားအရွယ်လောက်ဘယ်သိလိမ့်မည်တော့အမြဲတမ်းကောင်းငိမ့်သည်ပေါ့အဖိုးဤအိမ်သားများကတော့နှာခေါင်းရှုံကြပြီရိတ်မိနေကြပြီထို့အခါဘိုးမှာဇနီးအမေကြီးနဲ့သမီးနဲ့တမက်ရှိသည်ကျွန်တော်ကိုမိုးဟင်းကကြွေးတော့ဝါရဲမှာတတ်တလွတ်သမားအဖိုးကမုန်းကိုဘယ်လိုစားပါသနည်းဟုမူဟင်းရီမစမ်းစေပဲသူ့အိမ်ကလို့စီနဲ့စမ်း၍စားပါသည်ခမညာအော်အာကအဖိုးလူကြီးလူကောင်းခေါ်ဖို့မစိုးဘူးနော်လူကြီးတို့ဤယူကြတို့ပြင်ဘိုးတွင်သူများနှင့်မတူသောထူးခြားချက်တရရှိသေးသည်ဘိုးသည်ထမင်းစားပြီးပလုတ်ကျင်းသောအခါ၌၎င်းတခုခုစားတော့ပြီးပလုတ်ကျင်းသောအခါ၌၎င်းဘယ်တော့မှထွေးမပြစ်ချေပလုတ်ရည်ကိုမြိုချလိုက်သည်သာဖြစ်သည်ကျွန်တော်ကဘိုးလုတ်ပုံဟာသူများနှင့်မတူဘူးမယုံဘူးလားဟုမေးသောအခါဟာကိုပါစက်ထဲဟာကိုယုံနေမှဖြင့်ငါလခွီးတဲ့လေပင်လှိပြဖို့သာရှိတော့တာပေါ့ကွာဟူ၍ပြန်ဖြေသည်ဟုတ်တုတ်တုတ်ရင်းတို့လျင်မချောဖြူသည်ကုံစုံရောင်းရင်ဖြင့်၎င်းမိုးဟင်းကားရောင်းရင်ဖြင့်၎င်းအဖို့အိနေတိုင်းလိုလိုဝင်ထွက်နေရမှလေငါလာမြကြာတော့မချောဖြူယောက်ျားဘိန်းစားကိုဖိုးဆိုင်မှာအိတ်ထဲဘိန်းငါးချက်သားခန့်နဲ့လက်ဘူးလက်ချက်ဘိုးကဖမ်းမိလေ၏ခမရထောင်ကျသွားချလေသည်ဒါဘိုးကသူ့နောက်လိုက်မတရားတက်သေးများနဲ့တဲ့တဲ့အမှုစင်တာဖြစ်ကြောင်းကိုတရွာလုံးကတီးကြဤတပြစ်တောက်တောက်နေကြဤကိုဘိုးဆိုင်သည်ဘိန်းစားတော်လဲမခိုးတတ်မဝတ်တတ်လူကောင်းတယောက်ဖြစ်သည်သူဟာသူထန်းတက်၍စာဤပုံမြုံထောင်၍စာဤဒို့မအရထဲကလူကြီးများသည်ဘိုးကိုဝိုင်းကျင်စပြူလာသည်ဒီနောက်မကြမီတွင်သူ့အိမ်သူအိမ်သားများနဲ့ရန်ဖြစ်ကြလေ၍အမေကြီးသည်သမီးနဲ့တမက်ကိုခေါ်ကသူဇာတိရွာသို့ပြန်သွားလေတော့သည်ဘိုးကမြည်သူမျှတရားချ၍မရတော့ပြီယခင်တုန်းကရရွာအိမ်တော်ရဲ့ကိစ္စတို့မှာသူကသာပြန်ပြေးရေးစီမံခန့်ခွဲပေးခဲ့သည်သူဇက်တွင်ကသူသာဇက်ဆရာအခြားဇက်ဆရာကိုလက်မခံတော့ပြီနောက်ဆုံးတနေ့၌ကမချောဖြူသည်ဘိုးဤအိမ်ပေါ်သို့ရောက်လာလေတော့သည်သို့သောဤဖြစ်ရက်တွင်ဘိုးဤရလက်ကကြဆုံးချင်းပင်တီမချောပြူဘိုးအိမ်ရောက်ပြီးဒုတိယမြောင်နေ့နနက်တွင်အသက်60မြရှိမည်သောအမေဦးကြီးတယောက်ဆောင်းတရှိကြီးတလက်ကိုကင်ကအဖိုးဤအိမ်ဝင်းထဲရောက်နေလျက်ဓာတ်တလက်လက်နဲ့ဆဲကြီးချိန်မောင်းနေပေတော်သည်ဟဲ့အောင်တွန်းနင်ဘလကောင်းတယ်တတ်တိကောင်းလာတယ်ဆိုကြိုက်တဲ့လက်နဲ့ကင်ပြီးတကားဖွင့်ဆင်းခဲ့စမ်းရှလွမ်းအိမ်ရှိနေရန်အကာကိုသူ့ဓာတ်နဲ့ပြစ်လိုက်သည်ထို့နောက်ပြန်ကောက်ကဟဲ့အောင်တွန်းနင်တတ္တိနဲလာချီလား
nga lo mai o ji ne ma yin ma sai won do bu la lu chin chao yin ne ma nalon pyu tanat shi de mho la ho di ma pyet lai san he yin go ko pya bi tu da ta phan pyet lai pyan le di aim bo ga ro ba dan mya ma cha ya sai ngain la di lu ti yaw ma ma shi bu tin ya di သို့သောဘိုးနဲ့မချောပြူရှိတာအမှန်ညကပင်မိအိမ်ထွန်တာမြင်ရသေးသည်ယခုမနေ့အစောကြီးမှစောစောစီစီဒီအမေကြီးကကျွန်တော်အိယာကမနှိုးမီပင်လာရောက်စူပူနေခြင်းဖြစ်သည်အဘိုးအိမ်သည်တထက်အိမ်မြက်အောက်ဆင့်မရှိမြေကြီးပေါ်ဇပွဲကလေးထိုင်ထားသည်အိမ်အကာမှာနှစ်တလက်မှတသားတန်းတွေကိုကြက်ချေခတ်ရိုက်ထားတော့သည်သူနဲ့နဲ့၌အပေါ်တရောအောက်ထရောတကားတွေအားလုံးပိတ်ထားသည်ကျွန်တော်သည်အိယာမထကပြတင်းပေါက်မှအံ့ဩစွာနှင့်လှမ်း၍ကြည့်နေသည်အမေကြီးသည်ပိန်တော်လဲစိတ်ကဆောင်နေ၍တော်တော်ပဲမာကြောပုံပေါ်သည်သူသည်အော်ဟစ်ဆယ်ရည်ရင်အောက်နေရန်ကိုဓာတ်နှင့်ခုတ်လိုက်အိမ်ပေါ်ထက်ကိုလှမ်းပစ်လိုက်မောလျင်ထိုင်ပြီးနားလိုက်နောက်ပြီးတစခန်းထလိုက်နဲ့အရွယ်နဲ့မလိုက်အောင်ပင်ဒေါသနဲ့ဇွဲတတိကကြီးမာလာသည်ဟေးအောင်တွန်းမယခိုးရဲ့လူတွိဆန်ရဲ့နင်ငါသမိတ်အိတ်ထက်အတင်းဘိမ့်ထက်ပြီးနင်နောက်တော်ပါတက်တေလင်တွေနဲ့အမှုဆင်ပြီးထောင်ချတယ်ဆိုတာလူတိုင်းသိကြတယ်ဟဲ့ချွလန်းဒါနဲ့တစ်ချက်ပြစ်လိုက်ပြန်သည်နင်ဟာစိန်ခိုင်တကြီးဖျားကိုးစုဆရာကြီးဘိတ်သိဆရာကြီးယတုဩဘာဆရာကြီးကွက်စိတ်ဆရာကြီးဆိုတဲ့ကုံတွေမမထောက်ဘူးငအောင်တွန်းရဲ့ဟိုမြောက်မမထားရောစင်းခဲ့နင်းပါငါနှုတ်လို့စင်းပြမယ်ဟဲ့နင်းအတွက်ငါတခါကနှစ်ခါရှက်နှစ်ခါကသုံးခါရှက်တစ်လုံးရှက်နေရမှာလားဟဲ့နင်းတို့တက်ပြီးငါပါတေးပြစ်လိုက်မဟဲ့ဤအချိန်၌ကျွန်တော်မှာအသက်ရှစ်နှစ်ကိုနှစ်မြရှိအောင်မိဖြစ်၍အဖေနှားသို့ချင်းကပ်သွားကအဖေရဲ့ဘိုးဟာဒီမဲကြီးပိန်ပိန်လေးများဘာလို့ကြောက်နေရသလဲအောင်စင်ပြီးဖမ်းလိုက်ရောပေါ့ဘိုးကအားများကြီးကြည့်တာပဲမဟုတ်ဘူးလားနို့ပြီးဘိုးဟာတကြီးဟဲ့ဘာကြီးဖြစ်နေနေကိုအမလုံးမိတဲ့အခါမှာတော့မှန်သူကိုရင်မဆိုင်ဝန်းတော့ဘူးကြောက်နေရောဒါတရားသဘောပဲကျွန်တော်နားမလဲပါဘူးဖေဟာအေးငါသားကြည့်တော့နားလေလိမ့်မယ်ထို့အချိန်၌ကျွန်တော်ဒီဘိုးကိုသာတနာနေတော့သည်ဘိုးဘက်ကဘယ်သူမှကူညီမဲ့သူလည်းမရှိပါလားဒီမဲကြီးကိုလာတာချင်းစွဲငင်ချင်းလဲမြည်သူမြမပြူကြအကယ်တိအခြားအိမ်၌သာဤသို့ဖြစ်နေပါမူအဘိုးကိုတိုင်းတွားရောက်စီစဉ်ပြန်ပြေချင်းမီစင်စစ်တော့တကြီးဥအောင်တွန်းဤမတရားပြုမှုမှုကိုတရွာလုံးကမုံတီးယွန်ရှာနေကြချင်းဖြစ်သည်ဖြစ်နိုင်လျင်အမဲကြီးဘက်ကပင်ကူညီပေးကြအောင်မီသို့တော့ကူညီစရာပဲမလိုအမဲကြီးကအံ့ဖွယ်ကောင်းလောက်အောင်ပင်ဇွဲတတိကြီးမာလာပြီ။ဤနေ့ပထမနေ့ကနနက်ဝေလီဝေလင်းမှသည်ဆယ်နာရီခန့်ထိဆယ်ရီချိန်မှပြီးသမင်းစာသောကြောင့်ပြန်သွားသည်။နောက်နေ့နနက်ဝေလီဝေလင်း၌ယမနေ့ကအတိုင်းပြန်ရောက်လာပြီးယမနေ့ကအတိုင်းပြုမှုပြန်တော်သည်။အမေကြီးသည်ဤသူကြီးမနေ့တိုင်းလာလို့၏။ပြင်စမမြောက်ညနေခင်းဝယ်ဥအောင်ထွန်းနှင့်မချောပြူတို့သည်ပစ္စည်းပစ္စယများကိုလဲစည်းနှင့်တင်၍ထွက်သွားကြတော့သည်ဤအခင်ဖြစ်နေချိန်ဘိုးအိမ်သို့မသွားရန်ကျွန်တော်အားတားမြစ်ထား၍ယင်းညနေလှဲပေါ်သို့ပစ္စည်းတွေတင်နေတော့မှဘိုးကိုကျွန်တော်နောက်ဆုံးမြင်လိုက်ရခြင်းပင်ဖြစ်သည်ထိုအချိန်၌သူအားမိသူကမှလည်းလာ၍နှုတ်မဆက်ကြခြင်းရွာတွင်တကြီးမရှိတော့ကြောင်းကြားသိရသောအခါ၌ဆယ်အိမ်ခေါင်းတွေကိုခေါ်၍ဖြစ်ပုံကိုစစေးမေးမြန်းပြီးဥအောင်တွန်းအားတကြီးရုမှချလိုက်ကနောက်ထပ်တကြီးအသက်ရွေးကောက်ပွဲလုပ်လိုက်လေတော့သည်ဥအောင်တွန်းကဂုံတိတ်ခါအဖက်ဆက်မရလောက်အောင်ကြာဆင်းလေ၍ရွာသို့ပြန်ပြီးမချင်းကပ်ရဲတော့ပြီသူ့အိမ်ကိုသူ့အမေကြီးနဲ့တမီးတမက်တို့ပြန်၍နေကြသည်ဥအောင်တွန်းသည်ဤမှမကြာမီတွင်စိတ်ရောလူရောပင်မဆင်းရဲစွာဖြင့်တေဆုံးသွားရသည်ဟုကြားသိရလေသည်